ဒီယိုလာတတဒီမမလားဒီဘမမတာဒီယိုလာကဲဒီဘချပေးလိုက်ကသမီးလားဒီဘမချဒီဘလာကြည့်လာတာဆွဲချလာလေလက်က လာတာဒီမလာကြည့်ဘေဘီဒီဘခဏရက်သမီးဒီမဒီယာ ဟိုချမှာတတလာကြည့်တတဒီဘလာကြည့်လာတာဒီဘလာခမဒီဘလာတာနင်းဒီဘလာတော့မတကြည့်လာဖနာချပြီးကြည့်ဟောအဲ့ဘပဲသူကြည့်မဲတဲ့အဲ့ဒီကနေပဲသူကြည့်မဲတဲ့ညီမလေးရကြည့်နေပြီဟယ်လိုသမီးနှုတ်ဆက်တယ်ဟာတွေ့ရလားလားโอเคအမေအနွေနဲ့ဖိလိုက်မယ်အမေအနွေရဲ့မမဒီရတယ်သမီးဒီရတယ်အေးအားရဟိုစားပါလေသူဟိုစားခေါ်တယ်ပါလေဆက်ချင်းပြင်းနေမလားဟိုစားမလားဩဟိုမှာချင်းမလားသူကမွေးဟိုကနွားနောက်မမယူနော်နောက်အကောင်နဲ့ဒါပြီးတော့ထည့်တောင်းလိုက်အဲ့ဒါချင်းနေနောက်အကောင်60လို့ပါတော့အဲ့ဒါဖြစ်တာမဟုတ်နော်ချင်းနေရတယ်မလို့အနေလိုက်ရှင်းလို့မရဘူးလားမရဘူးရတယ်ခဏအနေချိန်လုံးလွှင့်နေလို့အနေကို limit နဲ့ပဲပေးရလေအနေကတနေကုန်လွှင့်နေအောင်အဲ့လိုပဲသူကဟိုစားရောက်ပြီဆိုလို့အရင်တော့အနေကမိုးလင်းရထိုင်လွှင့်နေအောင်သူက limit နဲ့ပဲပေးရသမီးတွေ့ရလားတဲ့ No, here, not the one. another one တွေ့ပြီလား Yes, I see that. Say hello နှုတ်ဆက်လိုက်ပါအောင်သူပါလေသူချီတဲ့သူပြန်စားတော့လားဟိုမှာအချင်းမှာဗမာနွားလို့လည်းတွေ့ရနော်ဒါပေမဲ့ဗမာနွားအဲ့လိုမျိုးမရှိဘူးကျွမ်းနေတူတယ်နွားနဲ့လည်းတူတယ်နော်နွားနဲ့တူတယ်ဗမာနွားနဲ့တူတယ်ဗမာနွားနဲ့တူတယ်ဒါပေမဲ့ तू ကဗမာနွားတော့မဟုတ်ဘူးအိန္ဒိယနွားလားနော်အိန္ဒိယနွားဖြစ်မှာဒါအဲ့ဒါခေါင်းလေဒီလားအေရှန်ခေါင်းခေါ်တယ်အေးအောင်မလေး discovery ထဲမှာလေမိချောင်းနေသူတို့လိုက်ကြိုက်စားတာဗောဟုတ်မှာလေဟိုကအကောင်နေလေဟုတ်မှာလေးတွားနေတာလေရင်းလို့မုတ်စိတ်နဲ့အကောင်လေ discovery ထဲမှာသူတို့တွေမိချောင်းနေလိုက်ကြိုက်စားတယ်လေသမီးနဲ့ကြီးထွက်နေလားမရှိတော့ဟမ်တယ်လေဟိုမိချောင်းရှိတယ်တွေ့လား crocodile ရှိတယ်ရေကန်ထဲမှာနှကောင်တော့အကြီးကြီးပဲဟုတ်ဘက်ထဲမှာအေးသမီးကြီးအမေကစားပါတယ်ရောက်နေပါတယ်နော်အဲ့ဆန်လေးကြည့်ကြပါလေပြင်လေးတော့ကောင်းတော့ပါပြင်လေးလှတယ်လေနော်တလောင်းလေးတွေနဲ့လှနေရောဒီနေရာမှာဒီလိုပြင်လေးဒီလိုဆက်ရအောင်ပတ်ကြည့်လို့ပြောရတာကောင်းပါနေလို့လည်းအရေးရသမီးတွေ့ရလားတဲ့သူတို့ကဒီလိုမျိုးမိချောင်းရှိတဲ့ခါကျရေဆိုင်အဲ့ဒီရေသားစားလို့ရတော့မှာမိချောင်းဆမ်းပါဗောအဲ့လေသူတို့တဘာဝတိုင်းထားတာလေတဘာဝတိုင်းထားတာဟုတ်ကလားမိချောင်းအမေရှိတယ်အဲ့မိချောင်းလေးရှိတယ်အဲ့ရေကန်ထဲမှာခုနကတော့မှတော့အကောင်ကြီးကြီးရှိတော့ဟိုမှာတော့အကောင်ကြီးကြီးဆက်ဆက်လေးအေး Hey, poo. သမီးဒီဘက်မှာလာကြည့်လားဒီဘက်ချမ်းရောက်လာပြီကောင်းလေးဒီဘက်ချမ်းရောက်လာပြီတဲ့မအမယုံမအကောင်လေးဒီဘက်ချမ်းမှာတွေ့လားတွေ့ရတယ်မအနားမှာလည်းတောက်ရဲဆိုတာလောက်တယ်ဆိုတာကကာနဲ့လည်းရှိတယ် Mommy, it's another. အနာတာဝန်နေ Hey. အဲ့လိုပဲချက်မှာ buffalo နာဒါဘဘလိုဟိုဘက်မှာမကြည့်ဘူးတဲ့အဲ့ဒါကြောင့်အမေဒီဘက်ရွှေ့ပေးလိုက်တာဒီဘက်မှာရှိရင်အမေပြန်ကြမှာနော်ဖေမေဒီဘက်မှာအော်တိုမမေလုံးလို့မရအောင်ဖေဘက်ပဲလုံးလို့ရတာလားတကားမှတ်တယ်မို့လေဘယ်လိုလုပ်ပြီးတော့လက်ငင်ထားမလဲအမဟိုစားလို့လောက်တာလေဟုတ်လားတော့ပြင်ရပြီအမေကိုကပိတ်လိုက်ချလိုက်လှုပ်ချင်လို့လေ
ဖုန်းလေးဝင်လာမှာဆိုလို့ Mommy, I want sheep. ကျူစားမယ် No, ချစ် sheep. ချစ် Sheep. ညောင်းတယ်ကွာအဲ့ညောင်းတယ်ကွာ မလေးညောင်းတော့ဗော ညောင်းတယ်ကွာ